ရန်ကုန်မြို့ပုဂ္ဂလိကစာတင်ကျောင်းကကျောင်းလာက20ရာခိုင်နှုန်းတိုးမြင့်ကောက်ခံတဲ့အပေါ်ကျောင်းသားမိဘတွေကမတ်လ5ရက်နေ့ကမကျေနပ်ကြတဲ့အကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်။ Horizon ပုဂ္ဂလိကကျောင်းဟာ2012ခုနှစ်မှာတစ်နှစ်စာကျောင်းလာကကျပ်ငွေ43သိန်းပေးရပြီး2013မှာတော့ကျပ်ငွေ65သိန်းပေးရမှာကြောင်းကျောင်းသားမိဘတွေနဲ့ကျောင်းတော်ဝန်ရှိသူတွေညှိနှိုင်းခဲ့ပေမဲ့အဆင်မပြေဘူးလို့ M3 စားတောက်ဆိုင်မှာရှင်းလင်းပွဲလုပ်ပြီးပြောဆိုခဲ့ပါတယ်။ကျောင်းလာက65သိန်းကို3ချိန်ခွဲသွင်းမယ်ဆိုရင်လည်း69သိန်းကျော်ပေးရမှာဖြစ်ပြီးမြန်မာကျပ်ငွေနဲ့အမေရိကန်ဒေါ်လာငွေလဲဈေးအပြောင်းလဲမှာမြန်မာငွေတန်ဖိုးမြင့်လာနေတာမို့ကျောင်းသားမိဘတွေအခက်အခဲဖြစ်တယ်လို့ဆိုပါတယ်15သိန်း16သိန်းလောက်ကုန်တက်သွားတဲ့ပုံပေါ်တော့ဒါတွေကိုလည်းအတိမပေးပဲနဲ့နောက်ပြီးတော့ကလေးတွေကပညာရေးအဆင့်တန်းနေနှိမ့်ကြလာတယ်ဟိုပေးရပြီးတော့တက်တယ်ဆိုရင်မိဘတိုင်းက surprise ဖြစ်မယ်ကျေနပ်မှုရှိမှာကိုကအကျင့်တဲ့အပြင်ဘယ်လိုလဲဆိုတော့စီးပွားရေးသမားလို့ပေါ့ကိုကတော့ပေးတာရှိတယ်ပြန်ရတဲ့အခါကျတော့တရားဝပေးထားပေမဲ့ပြန်ရတာ90လောက်တော့မရှိဘူးဖြစ်တူရကီအခြေစား Horizon ကျောင်းဟာ2000ခုနှစ်မှာစတင်ထူထောင်ခဲ့ပြီးရန်ကုန်မှာကျောင်းကားကျောင်းနဲ့မန္တလေးမှာ2ကျောင်းရှိကကျောင်းသားဥယျာဉ်1500ကျော်ရှိတယ်လို့ဆိုပါတယ်။အရင်ကဒေါ်လာနဲ့ကျောင်းလာကပေးသွင်းရပေမဲ့အခုဆိုမြန်မာငွေနဲ့သာပေးသွင်းနေရကြောင်းကျောင်းလာကတွန်းမြင့်လိုက်တာကြောင့်ကျူရှင်ကြီးရောကျောင်းကုန်ကြစီပါနှစ်ခါကုန်ဖြစ်နေတာမို့ဆရာဆရာမတွေရဲ့အရေးချင်းပိုင်းဆိုင်ရာကိုလည်းမေးခွန်းထုတ်လို့ကြောင်းမိဘတွေကပြောဆိုခဲ့ပါတယ်။ဒီကျောင်းခွင့်တာစီးပွားရေးအရာလုပ်တာမဟုတ်ဘူးလို့တော့သူတို့ကတော့ပြောတယ်။ဒါပေမဲ့အန်တီရောမိပါတဲ့အချိန်ထဲမှာခံစားရတာတော့သူတို့ကအရင်စီးပွားရေးဆက်နေတယ်။အဓိကပညာတက်စေခြင်းနဲ့ဒီ international နဲ့အကုန်လုံးနဲ့ပါဘယ်သူနဲ့ပဲဖြစ်ဖြစ်ပေါ့နော်။အန်တီရောကအဲ့လိုဖြစ်စေခြင်းနဲ့အတွက်မိပါတွေဘုံကဒီကျောင်းမှာထားတာ။နိုင်ငံခြားဆရာတင်တဲ့ကောင်းတဲ့ဆရာတွေလည်းမခေါ်ပေးနိုင်ဘူးပေါ့နော်။သူတို့လူကြီးတွေပဲတင်မယ်ပေါ့နော်။ဆိုပြီးတော့အဲ့လိုမျိုးတွေနဲ့စိုက်တက်ရှိမှာပေါ့နော်။ပြောချင်တယ်လို့ပြောသူတို့ဘာမှမလိုက်လျော်ပေးနိုင်ဘူးဆိုပြီးတော့အန်တီရောမိပါတွေကိုအဲ့ဒီနေရာတနေ့နေ့နေရာလဲမောင်းထုတ်လိုက်တော့အဲ့မှာမိပါတွေဘုံကစိတ်မကောင်းဖြစ်တာပေါ့နော်။Horizon ကျောင်းရဲ့နှစ်စဉ်ကျောင်းလာကမှာ2012ခုနှစ်မှာ43သိန်း2012မှာ53သိန်းနဲ့2013မှာ65သိန်းတို့ဖြစ်တယ်လို့ဆိုပါတယ်